ဟုတ်ကဲ့ file ရချင်နေပါဒီတစ်ခါကကျွန်တော်ဒီ AirPods 3 ရယ် AirPods Pro ပေါ့နော်ဒီနှစ်ခုကို unbox လုပ်ပါမယ်ပြီးရင် compare လုပ်ကြည့်ပါမယ်ဒီနှစ်ခုပေါ့နော် Amazon မှာနည်းနည်းဈေးလျှော့လို့ကျွန်တော်နှစ်ခုလုံးဝယ်လိုက်တာပါသူ့ရဲ့မူရင်းဈေးကကြတော့23,800 yen ပေါ့နော်ဒီဟာကကြတော့3,580 yen ရှိပါတယ် okay အဲ့ဒါကျွန်တော်တို့ unbox လုပ်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်ဒီ AirPods 3 ကနေပြီးတော့ unbox လုပ်ပါမယ်သူ့မှာပါတဲ့ C တွေကကြတော့ကျွန်တော်သမီးလေးကနေပြီးတော့ကျွန်တော်မရှိတဲ့အချိန်မှာဖြည့်လိုက်တာပါဒီဟာပေါ့နော်အဲ့ဒါကြောင့် unbox ကလုပ်ပြီးသားဖြစ်တော့ပါပြီဒီနေ့ကတော့ဖွင့်ပြပါမယ် okay အဲ့ဒါဆိုကျွန်တော်ဖွင့်ပါမယ်ဒါတော့ how to ပေါ့နော်အညွှန်းနေပါ okayဒါတော့ battery အပြင်နဲ့ကြိုးပါသူက type C သူကောင်းလာပေါ့နော် type C ရယ်ရိုးကျွန်တော်ဒီ lightning ပေါ့နော် lightning ကောင်းရယ်နှစ်ခုပါဒါတော့ MagSafe case ပေါ့နော်ဒီကောင်တန်လိုက်ပါတယ်ဟာ okay လိုက်ပါတယ်ဒီလိုလေးကိုလမ်းနေပေါ့နော်သေးလေးပါဒီအရင်ကဒီ AirPods 2 ဆိုရင်ဒီဟာနည်းရှိတယ်ချင်းဒီကနေ့ရှိပါတယ်ဒီကောင်က speaker က1နေရာ2နေရာ3နေရာဒီကောင်ကတော့ pressure sensor ပေါ့နော်ဒီကောင်က pressure sensor ပါလိုက်ပါတယ် okay ဒါဆိုရင် AirPods 3 ကဖွင့်ယူပါပြီဒါ AirPods Pro ပါ AirPods Pro ပါဖွင့်ပါမယ်ဘူးလေးကခုနကဘူးထဲဆိုင်နေကြရရှိရပါတော့တင်းတင်းလေးရှိပါတယ်ဒါခုနကနဲ့သိမကောင်းအတူတူပါပဲသူကနေကြည့်ပါတယ်ဒီကောင်ကတော့သူကတော့ kernel style ပေါ့နော်ဟုတ်ကဲ့ခုနကကျွန်တော်ဒီဘူးအနေထောက်ကိုအရင်ဦးဆုံးရှင်းပြဖို့ကျွန်တော်မေးသွားပါတယ်ဒီဘူးလေးကပေါ့နော်ဘူးကတော့ဒီလိုပါပဲဒီလောက်ဒီ AirPods Pro ကကျွန်တော်နေထူပါတယ်ဒီ AirPods 3 ကကြတော့နေပါတာပေါ့နော်ဘောထားလိုက်ရင်တော့ကွက်တီပါပဲကွက်တီနီးပါပဲထူတာလည်းနည်းနည်းကွာတော့ပါတယ်ကျန်တာမကွာပါဘူးဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီနှစ်ခုကိုပေါ့နော်နည်းနည်းလေးအသေးစိတ်လေးထားပြီးတော့ရှင်းကြည့်ပါမယ်ဒီဘက်ကဟာကကြတော့ AirPods 3 ပါဒီဟာ AirPods Pro ပါဒီကောင်တစ်ခုလုံးကကြတော့Vietnam မှာထုတ်တာပါ Made in Vietnam ပါအတူတူပါပဲနေကြည့်ရပါတော့ဒီနှစ်ခုကိုကျွန်တော်အလေးရှင်ကိုနည်းနည်းလေးရှင်းကြည့်ပါမယ်ဒါ AirPods 3 ပါ
46 gram ရှိပါတယ်ဒါ AirPods Pro ပါ57 gram ရှိပါတယ်11 gram ပိုလေးတာပေါ့နော်โอเคအဲ့ဒါဆိုရင်အထက်ကဒီ earphone ပေါ့နော်ဒီ earphone ကိုတတ်ရှင်းကြည့်ပါမယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီခေါင်းမှာတက်တာကဒီနားမှာတက်တာဒီဟာဆိုတော့ဒီဟာဘယ်လောက်လေးမလေးပေါ့နော်သူလေးရင်ပို့ပြီးတော့ပြင်မှတ်ပါလေโอเคဒီကောင်က AirPods 3က8 gram ရှိပါတယ်ဒါ Pro ပါPro က11 gram ရှိပါတယ်3 gram ပိုလေးတာပေါ့နော် Pro ကကျွန်တော်ထင်ဒီ ear tips ပေါ့နော်ဒီ rubber ear tips ကနည်းနည်းပိုလေးတယ်ဒါတော့အရင်ချွတ်ကြည့်လိုက်ပါမယ်ဒါဆို10 gram 2 gram ကတော့ပိုလေးပါတယ် Pro ကဒီ rubber ear tips ကဒါ1 gram ပါOkay. ကျန်တာကတော့ဒီ size ပေါ့နော် size ကိုနည်းနည်းချင်းကြည့်ပါမယ် size ကတော့ဒီဟာဒီဘေဘဲကဟာ AirPods 3ရယ်ညာဘက်ကဟာ AirPods Pro ရယ်ဒါခေါင်းပေါ့နော်ဒီခေါင်းကတူအရှိကလည်းတိတ်မကွာတော့ပါဘူးတိတ်မကွာပါဘူးအတူတူလောက်ပါပဲဒီဘက်ကိုကြည့်ရဆိုရင်လည်းအနေထားကစိတ်မကွာပါဘူးအတူတူလောက်ပါပဲဒီ rubber tips နည်းလေးပို့နေတာတခုပါပဲပုံစံအနေထားတော့အတူတူလောက်ပါပဲကျန်တာကတော့ဒီ AirPods 3မှာကျတော့ noise cancelling မပါပါဘူးသူက noise cancelling ရယ်နောက်ပြီးတော့ transparency mode ဆိုတာမပါပါဘူးသူမှာသူကဘာလဲဆိုတော့အပြင်ကအတန်တွေကိုတွင်းပြီးတော့ပေါ့နော်အပြင်ကအတန်တွေအရင်ကစူညံတန်တွေများတဲ့ခါလေးဖြစ်ဖြစ်ဒါမှမဟုတ်လည်းပတ်ဝန်းကျင်ကအတန်ကိုနောက်ထောင်နည်းနည်းလေးထေးပြီးတော့ပေါ့နော်ကိုယ်တချင်းနောက်ထောင်တဲ့အခါကျရင်နည်းနည်းလေးကြားအောင်လုပ်တဲ့ system ပါအဲ့ဒါတော့မပါပါဘူးသူမှာဒီကောင်မှာ Pro မှာကျတော့သူက noise cancelling ရယ်စူညံတန်တွေကိုလုံးဝမကြားအောင်လုပ်တဲ့ mode ရယ်နောက်ပြီးတော့ဒီအပြင်ကအတန်ကိုနည်းနည်းလေးပေါ့နော်ဟိုကိုလိုလောက်လေးပဲခြေပြီးတော့နောက်ထောင်လို့ရတယ်ထေးပြီးနောက်ထောင်လို့ရတယ်စနစ်ကပါပါတယ်အဲ့ဒါကဒီAirPods 3မှာမပါပါဘူးကျန်တာကတော့ရေခန္ဓာကတော့ IPS4 ပါအဲ့ဒါကြောင့်တုံတောင်ချွေးထွက်ရလေဒီကောင်ကပြဿနာမရှိပါဘူးနောက်ပြီးတော့မိုးရွာလို့နေပါမိုးဝေးတွေကြားပြီးတော့ဟိုတော့ရင်လည်းဘာမှဖြစ်ပါဘူးရေစိမ်ရင်တော့မပြုတ်တတ်ဘူးနော်ရေတော့မစိမ်ပါနဲ့ earphone တက်ပြီးတော့ရေစိမ်မယ်ဆိုတာကတော့ရေကူးသမားတွေလောက်ပဲရှိမှထင်တယ်ဟုတ်ကဲ့ကျန်တာကတော့တိတ်မကွာပါဘူးကျန်တာဈေးနှုန်းလေးပဲကွာတာပေါ့နော်ဒီကောင်ကနည်းနည်းဈေးကြီးတာတခုရယ်ဒီကောင်ကဈေးနည်းနည်းတက်တာတယ်ဟိုဒီအထက်ကပါဒီ sound system ပေါ့ sound အတန်ဘလောက်ကောင်းလဲဆိုတာဟာကျွန်တော်နောက်မှနားထောင်ပြီးတော့ပေါ့နော် review ပြန်ပြီးတင်ပေးပါမယ်အတန်ကတော့တိတ်ပြီးတော့ပေါ့နော်မကွာဘူးလို့ပြောကြပါတယ်တိတ်မကွာဘူးပြောကြပါတယ်ဒီ AirPods 3ရယ် Pro ရယ်ကဒီနေ့ဖို့တော့ဒီလောက်ပါပဲခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်